မတ်ပုတ်တင်ရှိတဲ့ဂျင်းတွေကိုအယောင်းဝယ်ပြုလုပ်တာအတူပြုလုပ်တာတွေကိုရဲချဖို့ရန်ကုန်တိုင်းဒေသကြီးကုလန်ပုဆောင်ယူကြမှုဦးစီးဌာနညွှန်ကြားမှုဦးလျံချင်းမှန်ကပြောကြားလိုက်ပါတယ်။တတိယကလည်းမအထုတူနဲ့ပတ်သက်ပြီးသတင်းစာဆင်းလင်းမှုကိုဒီကနေ့ဇွန်လ25ရက်နေ့ညရန်ကုန်တိုင်းကုလန်ပုဆောင်ယူကြမှုဦးစီးဌာနမှာပြုလုပ်ခဲ့ပါတယ်။တတိယကလက်မှတ်ဒီနော်ယင်မတ်ပုတ်တင်တတိယကလက်မှတ်နော်ယင်နဲ့ပတ်သက်တဲ့အားဒီအားလုံးပေါ့နော်။ဘိန်းခွန်လို့ပါဘိန်းခွန်လို့ပါသေးတယ်။ဘိန်းခွန်အတုလုပ်တဲ့ဟာတွေပါသေးတယ်။အဲ့ဒါတွေအတူလုတ်တဲ့ဟာတွေအားလုံးကိုနော်ရက်တန်းကရက်စီချင်းလေကျွန်တော်တို့ဖမ်းပြီးတော့နော်တိတ်1 1တာဆက်အကြောင်းရှိဘူးနော်ကျွန်တော်တို့လူငယ်ကြီးနော်ဒီလိုမျိုးလုတ်တဲ့ဟာတွေကိုနော်ကျွန်တော်တို့လည်းနော်စိတ်မကောင်းဖြစ်ပါတယ်ကိုလန်ဖို့ဆောင်ရည်ညွှန်ကြားမှုဦးစီးဌာနအနေနဲ့ရက်တဘောနဲ့ပူပေါင်းပြီး online လူမှုကွန်ရက်တွေပေါ်မှာစောင့်ကြည့်ပန်းစည်းနေတယ်လို့သိရပါတယ်ပြီးခဲ့တဲ့ဇွန်လ21ရက်ကမြောက်နဂုံမှာမတော်ရင်တက်တဲ့ကလည်းမအတူလုတ်တဲ့သူကိုတက်လီကံပစ္စည်းတွေနဲ့အတူဖန်စီရမိခဲ့ပြီးအလားတူဇွန်လ23ရက်နေ့ကလည်းနေပြီးတော့ပြင်မနာကအထူးပြုလုပ်တဲ့သူတို့ကိုလည်းလိုင်စင်မဲ့ကားတစ်စီးနဲ့အခြားဆက်ဆက်ပစ္စည်းတွေကိုထပ်မံဖန်စီရမိခဲ့တာဖြစ်တာပါမြန်မာနိုင်ငံမှာမှတ်ဖို့တင်ထားတဲ့မော်တော်ယာဉ်စီး၄လိန်းကျော်ရှိတယ်လို့သိရပါဗျ